တရုတ်နိုင်ငံထုတ်လျက်စစ်မော်တော်ကားများကိုသွင်းကုန်ခွန်တရားရဂိုင်းနှုန်းကောက်ခံသွားမယ်လို့ကနေဒါအစိုးရကကြေညာလိုက်ပါတယ်။ကနေဒါထက်ဆော်ပြီးအမေရိကန်၊ဥရောပသမဂ္ဂ EU တို့ကလည်းအလားတူကြေညာချက်များထုတ်ပြန်ထားပါတယ်။တရုတ်အလူမီနီယံနဲ့တံတမိထုတ်ကုန်များကိုမူ25ရာဂိုင်းနှုန်းအခွန်ကောက်ရန်ကနေဒါကရည်ရွယ်ထားပါတယ်။တရုတ်ကမူကနေဒါ၏ဆုံးဖြတ်ချက်သည်ကမ္ဘာကုန်သတ်ရေးအဖွဲ့ WTO ၏စီးပွားစည်းကမ်းများကိုချိုးဖောက်နေတယ်လို့ထုတ်ပြန်ထားပါတယ်။တရုတ်လျက်စစ်ကားများကိုအခွန်တိုးကောက်မှုကအောက်တိုဘာ1ရက်တွင်စတင်မှာဖြစ်ပြီးတံမီးနဲ့အလူမီနီယံပစ္စည်းများကအောက်တိုဘာ15ရက်မှစတင်ကအခွန်တိုးခေါက်မှာဖြစ်ပါတယ်။တရုတ်ဒီအမေရိကန်ပြီးလျင်ကနေဒါ၏ဒုတိယအကြီးဆုံးကုန်သွယ်ရေးမိတ်ဖက်နိုင်ငံဖြစ်ပါတယ်။အမေရိကန်ကလည်းတရုတ်လျှက်စစ်ကားများကိုသွင်းကုန်ခွန်100ရာဂိုင်းနှုန်းကောက်ခံသွားမယ်လို့မေလကလေးကကြေညာထားပါတယ်။ထို့နောက် EU က 36.3 ရာဂိုင်းနှုန်းတိုးမြှင့်ကောက်ခံမယ်လို့ကြေညာလိုက်ပါတယ်။ကနေဒါကသွင်းကုန်ခွန်တိုးခေါက်မဲ့အထည်ရှန်ဟိုင်းစက်ရုံထုတ် Tesla ကားများလည်းပါဝင်ပါတယ်။တရုတ်ကားများကိုကနေဒါတွင်ကြေကြေပြန့်ပြန့်မတွေ့ရသေးတော့လဲ BYD ကဲ့သို့တရုတ်ကားကုန်တွေချို့ကကနေဒါစည်းကွက်သို့ထိုးပေါက်ရန်ပြင်နေကြပါတယ်။